Alamai mingla awak sih, mana yang orang cene kane jalan lu cuci lagi pare? Dini mantan sepi me salan lekau, saya tu mugu elengkau hita tari, masih kau dalam ajar macam tu wenyen sore salan lekau, dan sepi tu macam apa pare? Ada cuci tu ayu, tahu cuci sahde, dekau su tengah gue ya terjadi, uki lada, susah sih kan elukan cahar ni yang mewego, wibawa jiwa tari mewle ni jadi cawai. ये देखी संसारी ट्वाइट पा म्योले यारे अचा अचा मार पा उगे लाता का तू संसारी ट्वाइट पा युवाजो कोने ये दादमी रेगो कुनी सामा तो रेगो जिसु सांता जे प्यापाई जिसु सामा सुरामा श्रेणी ये रनारी बिया जे मावे अकुने ड्रामो कामे अकुने ड्रामो ब्यामे हिजीमे असा असा शापामे साये यादी उरु सायारे ग Amanda kebe uki liata, muka me, mumiya me, niti malle, mangan talo, muli mangan pemele, sabahnya puri cari, tapi tiada ni biasa bi, leh tamari ajuale, wahyi keke kumjawai, uki liata ma, bagoyo ma tuhani tuanali shibi, bagoyo ma ani bahyari pihcari, wibo jiwane tercahyari ko, dalah daji, nala daji sasasi alukan tuan jawai, ye daji sasasi tuan ma, wiyo. ไม่บ้าอะไรมั้งไม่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 
ဒီနေ့မှာယသိကိုကြည့်စီတနောင်နာထုတ်ပြီးတတဝါရုံမြတ်တာပေါ်ရှောင်းလာရ။နောက်မှတော့ကလည်းဆုံးဆန်စင်ထန်ထားတဲ့တောင်းကြီးကိုလေတဘုကိုပခုံးတင်ဟာဆရာတပည့်နှစ်ယောက်တွားနေကြပါ။ယသိ
တပည့်တော်မှာကဲပါဦးရသည်ရဲ့တပည့်တော်မှာယောက်ျားတောတက်ကပြန်လာပြီးမူမမမဲနဲ့အိမ်မှာတောင်းချနေလို့တက်ချက်လောက်လာကြည့်ပေးပါဦးရသည်ရဲ့ငါ့ကိုအသားမကျွေးဘူးလားငါ့ကိုအသားမကျွေးရင်တော့တဲ့အိမ်လို့ကုတ်ချိုးစားမှာအဲ့ချောင်းဝိုင်းအတွဲမှာမဝဲမရပဲလူတယောက်အိမ်ဟောထေးဆောင်ပြီးဆဲဆူချိန်ဝါနေရဲ့အတောင်ချားရတယ်တော်ရီမအပြာမှာမြေကားမှုတစ်ခုဟောခလုတ်တိုက်လေးရကနေကန်နေနေချင်းဖြတ်တာကြောင့်မြေပုတ်ဘလူဖန်ဆာချင်းခဲရကျဲဖြတ်ပါတယ်လူကိုဝင်ပုတ်ပြီးစားတော့လူရာတွေကိုတောင်းစားဖို့အတွက်ဝင်ပူးနေချင်းဖြတ်ပါတယ်ခလေးတွေမှာတခြားအိမ်တွေကိုရှောင်တိန်နေကြရတာကြောင့်အိမ်မှာတော့မြေပုတ်ဘလူဝင်နေရဲ့လူတယောက်ထဲတောင်းချနေချင်းဖြတ်ပါတယ်နောက်အခံဖို့လူသားခေါ်တာပေါ့ရသေးစုပ်ခေါ်လာတာကိုရသေးကလောက်ကုတ်တာအလုံးမလုံးပဲလောကီအလုပ်တွေထဲဝင်ပါနေရင်ကိုလန်းကိုသွားဆန်ရသေးမြေပုတ်ဘလူးမှာနှစ်ချုံမြေပုတ်ဘလူးကြီးဖြစ်ဟန်တို့ပါရယ်ဥကေလာသားအောင်ပဲစကလုံးနေနေစော်ကားမော်ကားပြောနေခြင်းဖြစ်ပါရယ်ရသေးဥကေလာသားမှာမျက်စွာဖျားကောင်းတော်ရီကိုပွားများပြီးခြေစီကိုနာနာနဲ့နဲ့တေးပြီးအိမ်မကုန်းမကြောက်မရွံ့တတ်သွားပါရယ်အာမတိနဲ့မတိနဲ့မြေပုတ်ပလူးမှာအစပထမစကားမမထန်ထန်ဖြစ်နေပေမဲ့လေဥကေလာသားကုံတော်တွေပွားများပြီးကြီးစီကိုနာနာနှက်နေတော့မြေပုတ်ပလူးမှာနောက်အတွက်မှာတန်ရီပူလောင်းထဲဟန်နေနားနှစ်ဖက်ကိုပိတ်ပြီးလူလိမ့်အောင်အော်ဟစ်နေပါရီတောကားနဲ့မြေပုတ်ပလူးပုကတ်ခံနေရသူမိမကအိအားမနေပြီးအထင်းကြီးကိုစောင့်ကြည့်နေကြပါရီရတေးကြီးဥကေလာသားမှာကြီးစီကိုမနာတန်တီးပြီးဖျားကုံတော်တွေကိုခက်ကြက်ကြဲရွတ်ဖန်လျက်ရှိပါရီအာကြောက်ပါပြီကြောက်ပါပြီစံမတီးပါနဲ့တရားပါတော့မယ်လူဘဝကလောက်ခဲ့တဲ့မကားမှုတွေများလို့နေရပေါင်းများစွာမြေပုတ်ဘလူဘရောက်နေတော့အမှန်မရှိလူတွေကိုလှိုက်ပြီးဒုက္ခပေးနေရဲ့ဘလူမိုက်ပဲမစားမတော့ရတာကြတော့အတန်းကစားကျင်တဲ့စိတ်ဆန္ဒကြောင့်မလုံတဲ့မလုံအပ်တာလုံးမိပါတယ်ခွင်းလော့ပါအရှင်ရတဲ့တင်းပြက်ကိုတင်တိဖို့ပဲငါခွင်းလော့ပါရဲ့ဒါပေမဲ့နောက်နောက်များမှာတင်းရဲ့မကောင်းတဲ့စိတ်ကမိကြီးခဲ့ပေါ်ဖုံးလွှမ်းနေရဲ့ပြလို့အချင်းတို့ကားလာမရွေးပေါ်ပေါက်လာနိုင်တယ်ဒီအတွက်ငါပေးတဲ့တစ္ဆာကိုစုပ်ပြီးမှနေပြရမယ်ဘလို့ကောင်းပါပြီရှင်ရသေးရသေးကြီးမှရေတစ်ခွက်ကိုကမ်းပေးဗက်တနာကပါမှအဆူဆူပွင့်လီပြီးတော့ဖယားလေးစုကိုတိုက်တယ်နေပါရဲ့မြေပုတ်ဘလို့ကအကယ်၍လူသားရဲ့အပေါ်မှာထပ်မံပြီးတော့ဒုက္ခတဆုံတရားပေးပါကမကြုံမလို့အခုဘဝအဖြစ်တွေနဲ့နှစ်စာတို့ခံရမယ်ဒီဒီဘဝကိုမှမကူပြောင်းနိုင်တဲ့မြေပုတ်ပလူအဖြစ်စင်ရဲ့ပင်ပန်းစွာနေရပါစေဆိုရဲကြောင်းလက်ဖွေရာဂတိတစ္ဆာပေးပါတယ်ဘလူကလည်းလက်ခံပြီးရေသေးကြီးကမ်းပေးလာတဲ့တစ္ဆာကြီးကိုတောက်လိုက်တော်ရဲခဏကြာမှာတော့မြေပုတ်ပလူပုကတ်နေတုန်းမှာလက်အုပ်ချီရဲမှာခွေးခောက်လဲကြသွားတယ်ရေသေးကြီးကတော့မြေပုတ်ပလူမရှိတော့ကြောင်းပြောင်းလိုက်တော့အဘူကတ်ခံရသူရဲ့မိမပြည့်တုန်းမှာအိမ်မပြည့်တက်လာပြီးယောက်ျားပြည့်တကောလောင်နေရမကြမီတရိရလာတယ်ယောက်ျားဖြစ်သူမှာကြောက်တတောင်းနေသူမှာဖြစ်ဖို့ဖြစ်သောမှန်မသိရင်အချိန်နေမောမြေပုတ်ပလူပုကတ်ခံရပြီးရေသေးကြီးကြောင့်လွမြောက်ရတဲ့ဖြစ်ကြောင့်ပြောပြတဲ့အခါအကြောင်းဆုံးတည်ပြီးလက်မရနှစ်ယောက်လုံးရေသေးကြီးခြေစုံဥခိုက်ပြီးကတော့ပြီးတော့လှုပ်ပွဲပြည့်စည်ပြီးလှုပ်တန်းရဲ့ရှိနေကြပါလေအဲဒီမြင်ကွင်းကိုမြင်နေရတဲ့တောကားတယောက်ရေသေးကြီးရဲ့အစွမ်းအောင်ကြည့်ရတိုးပြီးတော့ပို့ပြီးတော့ကြည်ညိုစိတ်တွေပွားများခဲ့ပါလေရေသေးကြီးမှရွာမှထွက်သွားပြီးရွာမတော်တွင်ဝင်လာခဲ့ပြီးပြတ်ပါလေရွာမထွက်လာမှစပြီးတော်တွင်ဝင်ချိန်အထိကျေးစီကိုတဏောင်တောင်မြည်သေးပြီးတတဝါအပေါင်းအပေါင်းမှာမြေတားတရားပွားမလျက်တော်တွင်သွားနေရလူပဲပြည့်စည်မျိုးထပ်ပြီးတောကမှရေသေးကြီးနောက်ကိုမြှောက်လိုက်နေရ၏အစပထမမှာတော့တော်တက်သူတွေအတုံးပြုတ်နေတဲ့တော်လန်လေးအတိုင်းရေသေးကြီးကသွားနေပေမဲ့လေတဏှာကြုံမြသွားပြီးတဲ့အချိန်မှာတော့တော်လန်ကိုရှောင်ဖဲပြီးလမ်းဟူသူမြေမြေရရမရှိတဲ့တော်ထဲမှသွားနေရေသေးကြီးမှာတော်ကမဆောင်ပဲတွားနေရတော့တောင်အလေးကြီးထမ်းနေရတဲ့တော်ကပေါင်းကြည်စီတန်ကြားရနာကိုမဆောင်ပဲလိုက်နေရတယ်။တော်လန်မဖဲခွာပြီးနောက်ထပ်နာရီခွဲရောက်ချိန်မှာတော့စံချောင်းလေးတစ်ခုတွေ့ရပြီးရသေးမှစံချောင်းအရေးမှာအရေးခက်ကောင်းစွာတိတ်ပင်ကြီးတပင်အောက်ကကြောက်ပြားကြီးတစ်ချပ်ပေါ်မှာတပလင်ခွေချိန်ပြီးတော့ထိုင်နေအောင်တွေ့ရတယ်။အဲဒီအချိန်ကြာမှတော်ကနားခွင့်ရပြီးတောင်နလောက်ကိုတဘောပြုတ်ချပြီးတော့စံချောင်းမှာမျက်နှာတက်လိုက်တယ်ပြောတုတ်တင်လိုက်တယ်တကလေကျွန်တော်မမတက်မီစောင်းဖောင်းပြရမယ်ငပြောသေးအမဲတွေပါတယ်မလားမမဘာရဲ့တဲ့တောက်ကောင်မှာမဲ့ဝင်ပြီးအခုပြောင်းနေရငပြောသေးတက်ဖြစ်ကိုရေသေးကြီးရှိကိုချပေးပြီးတော့ရေတကွက်ကိုပါယူသေးစွာကန်လိုက်တယ်ရေသေးကြီးကငပြောသေးနှလုံးမြန်စားပြီးရဲ့အခါမှာလက်ကပြပြီးရေတောင်းလိုက်တယ်တောက်ကောင်မှာငပြောသေးဖြစ်ကိုတိတ်ပြီးသူကလည်းလူလေးလုံးစာရေတဝကြီးတောင်းလိုက်တယ်
Satabi Kanada Pionani Tabio, Yetinia Jesi Litanana Tunayen, Dodden Kisaniata, Dogale Yeti Naba Ebalake, Nauta Dore Teniamia Tommy Taba, Pianture Dangoli Takupo Yalake Tari, Dangoye Tuta Tago, Dangon Sata Tamabe, Doga Tari Talame, Humado Dre Data Dangon Tema, Amusan Solene, the Bente, Bayan Niane Edu. အခုတောင်ကုန်းမှာတော့တရက်ပင်နဲ့မယံကုန်တီစားရအပင်နဲ့တထောင်လုံးပေါက်ရောက်နေပြီအောက်ထိပ်မှာလည်းငှက်ကောင်းပင်နေတော့နွယ်ပင်နေကုန်းပင်နေကအပင်ကြီးတွေပေါက်တယ်ပြီးကြွက်ကလေးရှိအောင်အောက်ထိပ်မှာတရက်ကြွေတွေပဲလွှဲပြီးတော့ချောင်းနေပြီးပဲမရှိပဲရှမ်းလဲနေပါတယ်တောင်ကုန်းမှာတော့ချောင်းပြုတ်တော့တာရဲ့စီတော်လေးတက်စွာရှိပါတယ်စီတီတော်နဲ့ခလန်လန်တောင်းစားမှာရတဲ့ဒီနေထိုင်ရတဲ့တွေ ចောင်းတင်ကံလေးကိုတွေ့ရတယ်ရတဲ့ကြီးဟာအဲ့ဒီចောင်းတင်ကံကိုတွေ့ရပြီးထန်းလာတဲ့ပြည့်စည်ရည်နေရာထားခိုင်းလိုက်တယ်တောက်ကမှလေးလံနဲ့တောင်းနှလုံးထန်းလာတာကြောင့်အခုမှအတန်ဝဝရှုနေတော့တယ်တဲနှလုံးချောက်ကထောက်ရည်ဥပမာရှိရဲ့မြေအိုးရည်ဥမာတုတ်ထားပြီးအမုတ်ခွက်ရေမုတ်ခွက်နဲ့ခက်ပြီးခွက်မှာထက်ကရတဲ့ကြီးအရင်ကပ်ပြီးရောရင်ကနေရာကြောင့်ခွက်နှက်ခွက်ဆင်းပြီးတောက်လိုက်တယ
ချိန်ဆနေရမှာတော့ကတင်းတင်းမှထွက်လာပြီးပဝင်းကျင်အခြေအနေကိုကြည့်ရှုလိုက်ပါရင်တက်တဖက်မှာရေသေးသေးစိုက်ပြုတ်ထားတဲ့တိမ်ဝေဖီချန်ခိုင်နေထွက်နေတဲ့ငပြောင်းခင်းကိုတွေ့ရတယ်တဲနောက်တောင်ကြီးအောင်စင်းလာပြီးတတိတွင်စီးစင်းနေတဲ့စံချောင်းကြီးတစ်ခုလည်းတွေ့ရပါတယ်စံချောင်းကြီးအနက်ကတော့ဒုစင်ခန်းလောက်သာရှိပြီးရေမှာတော့စိမ့်ကြည့်နေခဲ့ပါတယ်စံချောင်းတစ်ဖက်မှာမုတ်တိမတ်နေတဲ့ကြောက်တုံးကြီးကိုတွေ့ရတယ်ပြန်လုံးနေတဲ့တော့ကမှာအလေလောက်နေရာမှာမိကလေးတယောက်ကိုရုတ်တရက်မြင်တွေ့လိုက်တယ်တော့ကမှာအသေးချာရပြီးအဲ့ဒီနေရာကိုနောက်တစ်ချိန်ပြန်ကြည့်ချိန်မှာတော့မိကလေးကိုမတွေ့ရတော့ပဲသူ့ပြင်မှာကျင်းလို့သာတော့ကစိတ်အတွေးမှာတွေ့လိုက်တယ်အခုလိုဒေါနဲ့ကြီးအတွက်မှာမိကလေးတယောက်ရှိနေဖို့မဖြစ်နိုင်တာကြောင့်ဖြစ်ပါတယ်ညနေဆောင်အချိန်မှာရတ္တိမှာဇီးရောအနီးတောင်းပိုင်းနဲ့ရှင်ပြင်ကိုတန်ရှေးလောက်နေရာကြောင့်တော့ကဝိုင်းကူပြီးလောက်ပေးလိုက်ပါတယ်ညဆောင်ရတ္တိကြီးအောင်မစားသေးအောင်ကြောင့်လည်းတော့ကလည်းအခုနေ့အတွက်ငပြောသေးဟူသာညဆောင်ဖြင့်စားတောင်းလိုက်ပါတယ်ဒါကလေးရေမနေ့၄နာရီလောက်ကြာရင်တော့အာယုံစုံထကြပါဖះဆောင်းတော့ပါကက်လို့ရအောင်ခက်များများလေးချက်ပါကျွန်တော်ကဖះရေပြန်ပေါ်မှာပတိစိတ်တရားထိုင်မိုးလင်းပေါက်အထိလောက်ပါဆိုတော့ကျောင်းမတယောက်တည်းအိတ်ကြံခဲရပါတဲဘေးမှာမျိုးပေါ်ကြောက်တုံးနေတဲ့ဖိုခနာပြုတ်လောက်ထားတဲ့မိဘပေါ်မှာရေတိကြီးကရင်မျိုးကျုပ်ခိုင်းလို့လက်ဖက်ကြောင်ကြကြခတ်ထားလိုက်တယ်ရေတိကြီးမှာတော့ညာ9နာရီခန့်မှာဖះောင်းတိုင်အမွေးတိုင်နေယူပြီးတော့ကအမစရာရှိအောင်မှာကြားပြီးတော့စီတီတော်ရှိအောင်ထောက်သွားပါရီဖယားမှာစီမီအမွေနဲ့တာရဲ့ထုံညစ်ပူဆောင်ပြီးယူသေးစွာကတော့ပြီးချိန်မှာတော့ရတိမှာတင်မလေးကိုထိုင်ပြီးပဒီတချောင်းချောင်းနဲ့ဆိုင်လျက်ရှိပါရီလာပြင်းနေညမုံလာမင်းကြီးကကောင်းကင်မှာပြေးဝိုင်းစွာတာနေခဲ့ပါရီတောတောင်နေပေါ်မှာလာရောက်ဖြန့်ချက်ထားရာနေငွေပါပါဖြန့်ချက်နေတဲ့လာရောက်အောက်မှာတော့တာခွင်းနေကိုကြည့်မိပါရီတော့ကရင်တဲမှာလွမ်းတလို့ဆွေးတလလို့ခံစားမှုတွေဝင်ရောက်နေမိပါတယ်ပုံမှန်ကောင်းလေးပြီးအော်တန်ညမှာအစာရှာထွက်ကြရင်ညာငယ်အော်တန်တွေကိုလည်းကြားနေရပါတယ်တော့ကမှအိတ်မပြောသေးတာကြောင့်ဟိုငေးတီငေးနဲ့တင်ငုံတူတွေထိုင်နေစမှာနေနေစမှာတော့တုံနာအတွင်းကိုအလွန်တာယာနာပြောပဲကောင်းနေတေးတန်တခုလွှဲပြန်လာတဲ့အောင်ကြားလိုက်ပါတယ်တော့ကမှခေါင်းထောင်ထားရတဲ့အတန်လာရအရက်ကိုမှန်းဆောင်လိုက်တော့တောင်အောင်စမ်းချောင်းဖက်မှာကြားရည်စိတ်ဝင်စားစွာနေတောင်အောင်ကိုစမ်းလာခဲ့ပါရင်စမ်းချောင်းအနီရောက်လာချိန်မှာအတန်အောင်ဆက်လက်နားဆွံ့ကြည့်လိုက်တော့နေလေဟာသူ့မိန်းကလေးတစ်ယောက်ကိုစိတ်အထင်ဖြင့်မြင်ခဲ့ရတဲ့နေရာမှာကြားရတာကြောင့်အဲ့ဒီနေရာကိုသွားတဲ့မသွားတဲ့ခဏရက်စင်းစားနေခဲ့ပြီးနောက်ဆုံးမှာတော့စမ်းချောင်းကိုဖြတ်ကိုပြီးတစ်ဖက်ကန်းကိုရောက်သွားတယ်တန်ရှယ်မိန်းကလေးကိုလိုက်ရှာရင်ကြောက်တောင်ပေါ်တက်ကြည့်အောင်နောက်ဆုံးသူ့ကိုတွေးလို့ရတဲ့အတန်ပိုင်ရှင်တွေးလိုက်ရတော့ကြောက်တောင်ကြီးတထောင်အကွဲမှာမိန်းကလေးတစ်ယောက်ကကားကင်မလာမြို့ကြည့်ပြီးရှီအောင်အလွန်တချမ်းတစ်ဖက်ကိုတီးဆုံနေပါရဲ့ဝဲဝါတဲ့အသားရည်မှာလာရောက်ကြပုတ်ပြီးတော့ဝဲဝါနေပါရဲ့ချောင်းမော်ရဲ့မျက်နှာကြော်ရွှဲတဲ့ခန္ဓာကိုယ်ပိုင်ရှင်မိန်းကလေးဟာသူ့တယောက်တည်းအခုပတ်ဝန်းကျင်မှာရှိရဲ့လက်ထင်ရောက်နေရတဲ့တချမ်းဆုံနေကြပါရဲ့မိမပြူလေးကိုကြည့်ပြီးတော်ကအာအာတဲ့နေခဲ့မိပါရဲ့အကြောင်းမှာတော့လူသူမနည်းရဲ့တောင်းတဲ့ကြီးအတွင်တယောက်တည်းစိတ်အေးနဲ့အေးတရေကြုံနေတယ်လို့ဝန်ဆောင်ထားတဲ့အဝတ်အစားတွေဟာရှေးလွန်နေပြီးတော့ခက်ကလာအဝတ်အစားတွေကိုဝန်ဆောင်ထားတဲ့ကြောင့်တိုင်ဆောင်လာဥစ္စာဆောင်မလာဒါမှမဟုတ်
ပါရတိလမှာတစ္ဆာပန်နေစီပန်ကတမပန်းစီပြရတယ်တခါလေးပြီ
พยาพัวปั้นอ้วปั้นนี่สบีอาทิตย์เลี้ยบุลบากเว่พายาทิตย์ตะลามาเร่ปั้นนี่ประตูลู่ไล่จ่าเลยพยาพายาทิตย์จียาราฮวารีปั้นเลยปั้นไซเม่ตัวไม่ใช่เปล่าจักรีต่อกายพายาทิตย์จะคูบเจ้าพยาเม่จะชัวปลาล็อกกาตาเรศวานเน่ชอบเม่แหลมเม่ลูรีโกจักขาปีเม่ลู่แช่แม่ท่าจ่าเอ่จะเกิดตัวรัวจะเกิดตานาเสียเลยบ้าแต่ชูส่วนพิจิตรภูเรียมก้ามุรีจังอันยาจะไปเวจังตารุข้าวเกวียนยาเรปรางโลกาทาริอันยาอีปายเดียตารุอัลูจันเราไปที่บัวนี่อันยาจะวางโลแต่เซนกุตุเราไปยาอักุลูแป้นเอวปายเดียอัลูขันไลไปตารุฮีสุไปพยายามเปลี่ยนลูรามิโมปายเดียจะลาจะลาเรายาไปปฏิเสธที่อาไทยลังมาโมจะกาลีอเซนพีตารุในปากเวปายเดียสกาวอภิวาน้ำเลไปเมเลอักุปาลาเรแป้นลูไลตมารอลูตามาหุแป้นเอาตีไลไปไอ้ลูเน่นี่ยดีมาเจียบีเจียกงสงนารีตอกากาพายเดียจังยาวตีพาเสียเจเจียพี่พี่พี่พายที่โตเดียมาตอกาเนี่ยเมื่อสนารุมายาไลสกาวพี่พี่จารีลุงเอตวาวาเฮียตอกาเดียวชอมอลาไปเมื่อสนาอปามาเสียงเวนซานีพี่พายยาเฉยเมื่อสนาเนี่ยเจียลุงมีพาชายพี่เอาสกาวพี่ยาลากุเวตุเสียจามาเฉยเนี่ยลุงเจลุเฉยมีพายเมื่อสนาอปามาชิคเก้นเซงเวมีเอตุเย็นนั่งลงสนามารอนิมิมีอายุเยลิสุตโลเทนชงยาเคศิลาภัยตุยเนี่ยมาจะพัฒนาเพียงเนี่ยเนี่ยจะตีตัวแม้สนานน้าเซบีตุยนักกูตุยกองดันตีเด็ดเช่นอเปียอันแรงน้าเซลภัยแม้สนานสกัดพี่นี่ใจนี่บ้างยันเอาคู่ใจเนี่ยยี่มอยงมาจีมันน่ะมาจีใจนายน้อยแม้สนานตุยกูมาทับีแม้สนานยันเอาละลาบมาอันแรงมูรีช่วยชาจะมีภัยอีดีฮาตัวก็จะพัฒนาสกุลเย็นมูรีบ้างตัวก็เนี่ยสกัดพี่ใจนี่บ้างแม้สนานยันเอาก็ปกติตีเนี่ยใช่ภัยตัวก็มาแม้สนานบ่ชาเจมี่จ๋าสัตว์พี่พี่ในตัวมูที่กินจ๋าด้วยเนาะเชื่อใจพี่พี่ไม่รู้สั่งพี่ไล่ไปยี่จวนสัตว์จ๋าพี่จะเนี่ยมาสบายแบบนี้ไล่ไล่พี่เนี่ยจะยังสบายแบบนี้คุปปี้นับพี่พี่จะมาเที่ยวมันสนานเลยด้วยใจมาไปพูดจ๋าด้วยนี่เกย์ยี่เด็กที่สี่ที่เราพอถ้าตาพี่มาจ๋าพี่เฉยมาตัวก็เดียวเต็มท้ายสบายแบบนี้อยู่ปีมันสนานเลยด้วยนี่จ๋าเนี่ยจะลาเกย์มันสนานมาด้วยยาจ๋าตัวก็เห็นจะยังหักเงินพี่ตัวเองลาส่งลาพี่พ่อต้องวิ่งเจงกับมาพ่อเนี่ยจ๋าแม้สนาเข้ามาลาเจ้าผู้ลาลูตรีสาเคมีวารีอาจารย์อาจารย์จ้าสาวพี่อาจารย์ที่แม้สนาเข้ามาลาเจ้าอากุญญาจวนแม้สนาเข้ามาลาเจ้าผู้ลูจวนสาวพี่ตอกับยาโบจวนให้เปลี่ยนไล่ใช่ไหมโจอีมวยยันจะคู่ยาไปลีเว่ยมาชูใช้ไล่ยาใจมารอตอกับเฮเนมาเปลี่ยนแสนตัวเองโจยันแม่แม้สนามาตีอย่างตุคบีชูใช้บริเวณแม้สนาเอกตีเฮเนมาตีไล่ยาเจ้าเปลี่ยนไปสาวนี่ยาเจ้าพี่ลากูตอกับเนเน่จ๋าพี่อากุญามาเสนาเข้ามาลาจอบุลูตัดตัดทาระอาสาทว่ามาลาจอบุลูด้วยทาระกูตาการสร้างนิมาเบสุเปและด้วยเวลาลุไม่ยาวยาวลาเกียตัวจวนมาเสนาเทจวนปาลาลุด้วยปีตัวการสิทธิมาเจ้าเชียนตัวยาวไปมาเสนากาตัวการเชียนมาเจ้าตั้งประมาณเวทันไรเดมาเสนาจวนหิวทาระเฮ้สบายแบบนี้จีซูจะมาเรียกตัวก้าตัวอยู่หลังเรียนเป็นยังไงมันสนาอพยพสักการ์จ่ายแล้วตัวก้าเห็นกูอพยพเรียกกูสักการ์หน้าบ้านเลยจะนอนมันสนาใช่ไหมนี่บีเฮ้ตัวก้าเองใช้มันเสียบมันเสียบจะไล่เดินสักการ์จ้ามันสนาจะยังเออตัวเห็นชีพายตัวก้าเลยจงเล่นสามมาทุ่งท้อไปมั่วตัวเองยังดังสักการ์เรียวตาเจ้าหญิงอันลาตั้งชอบจีจะปางที่ไหนจะนอนมันสนาออกมาสาธุยังเนี่ยเซเว่นสาเกมีทับไปเมื่อจันทร์สีกุฏิจางมีกองทบีต้องแต่จีมีอาลาบาจะคู่พม่าขณะจันทร์ยืนสีเนี่ยสีกษัตริย์มียาลาจะให้ยันเนี่ยจะเจมีจันทร์ยานเนี่ยจีมียาลาสุริมีกองถ้าเดินเลยอพีทบจีมีน่าสงยาลาเลยอพีอาจันทร์มาสนาพม่าจะให้ยันเนี่ยอเดียนเชมีนีวีสุราเวมาสนาพม่าจะเดินจันทร์ยันเชก้าอพีเรตตาพม่ามาสนาเหี้ยขณะกูพม่าจะยืนมีสุริสีเถอะเหี้ยวจุ่มเสนาหน้าลงตาอัลลูสนาตั้งสมุอิยาเมสนาปอมาจันโอชิเคมีอาบาจันโอชิโกละแคมปีบาตัวข้ามารอสกังอสังมาทูดงเย่ตงเพียนีตลอตัวหน้าลงเข้าตามาเลยจะทิ้งทิ้งเพียนีเขมารีลูกโยกลาตาปอมาปัทมาสงเมฆลีเตียวปอมาปัทมาสงเปียวบุรีเย่ตงสกังเลียเจ็บไปเมสนาเตียวอาจารย์อาจารย์ยิ่งแต่นิยามาเจ้าลูกยามเมสนาเนปัตตาปีสิบเพียนเสียสิบชั่วที่อารีจงน่าใจมันจะน่าพอมากูต้องการสิบยาตัวมาละฮัลโหลอาจารย์สิเอ็คเคเข้ามาจะน้อยเฉยเฉยมีจารีมาจ้างสิไหนมาอู่แต่ตามาเที่ยวเดชเดชเฉยเนี่ยมันจะน่าพอมาเฉยตัวไหนไปมันจะน่าจะน้อยเฉยกูยังปีมาเขียวมาปีเฉยจะมาเลยกูต้องการพอมาสาธุเจเนียสิเวนสามีตัวมากูต้องการจะมาเฉยไป
ဟာကျွန်တော်ချက်တယ်ဝဲပါလိုက်တာဗျာဟိုကိုတော့ကအော်တယ်ရလေရှုံးမတော့တခုလုံးကြောင်းလောက်တယ်ဖြစ်နိုင်တယ်ကမာကြီးတခုလုံးကြောင်းတော့အပြစ်လိုက်ချင်တာပြောလုံးလို့ပါဗျာတော့ကမှမဆန်နာတော့ပေါ်မှာပြန်ချက်တယ်လို့ပြောလာရဲစကားကြောင့်ဝတ်တာအော်ရအော်လိုက်တော့မဆန်နာကရှက်ရွံစွာနဲ့တားလိုက်ခြင်းဖြစ်ပါတယ်တော့ကမှထိုင်နေရမှာထားပြီးမဆန်နာအနည်းကိုတုတ်ခဲ့ပြီးရောရုတ်တရက်ဝေးဖက်လိုက်တ
မှာအိုးမဆန်နာရဲ့ရှက်လန်တက်ကြောင့်အတန်လေးခါထွက်ပေါ်လာခဲ့ပါတယ်။ချစ်သူနှစ်ဦးနှစ်ယောက်မှာတယောက်ကိုတယောက်တင်းကျပ်စွာဖက်ပြီးတိုက်ခတ်လာတဲ့လေပြင်းလေးညင်းနဲ့ချစ်သူနှစ်ဦးကြောင့်မဝင်ရောက်နိုင်ပဲရှိနေခဲ့ပါတယ်။အဲ့လိုနဲ့ချစ်သူနှစ်ဦးညတိုင်းကြောက်တောင်ကြီးပြေးမှတွေ့ဆုံဖြစ်ကြတယ်။တော့ကမှာတော့ချစ်သူလေးကိုနေလေနေလေခဲ့မှာတွေ့ဆုံလို့အကြောင်းပြောတော့နေခင်ဘက်ဆိုရင်တော့အင်အားထွက်လို့မရကြောင်းအကယ်လို့တော့ကားနဲ့ချစ်ချိုင်နေရဟုတ်တော့အင်အားတိသွားရင်ညာရင်ညတာပဲအိမ်မှာထွက်လို့ရတော့မှမဟုတ်ကြောင်းမျက်နှာလေးအပြက်ပြက်အယုံယုံပြောလာတယ်။တော့ကားမှလည်းအခုလိုညပိုင်းမှာတွေ့ရတဲ့အခွင့်အရေးလေးပင်ဆုံရှုံရမယ့်အရေးမို့နေခင်တွေးမဲ့လက်ကိုလျှော့လိုက်တယ်။အဲ့လိုနဲ့တလားပြေးလို့ရတီကြီးကလာတော့မှအတိတ်တန်ပြေးပြီးကြောင်းတင်ကမှညဘက်အိတ်ဆက်ဖြစ်ပါတယ်။အဲ့အနေနဲ့သူမို့ညဘက်တော့ကပျောက်သွားလို့မနက်3နာရီခွဲ4နာရီမှပြန်လာတာကိုသိလိုက်ချိန်မှာတော့တော့ကအတန်စိတ်ပူပန်သွားမိရင်တော့ကတရားဤဒီအရေးကိစ္စကြောင့်ညဘက်ကြီးသွားလာနိုင်မယ်မသိရကြောင်း9နာရီခွဲခန့်မှအဲ့ရပေါ်လင်းလျောက်ပြီးအဲ့ချောင်းစောင့်နေလိုက်တယ်။တော့ကမှရတီကြီးအဲ့ရပေါ်ညိတ်တက်ပြီးအိနေပြီးအထင်ရောက်ကချစ်သူထံကိုထွက်လာခဲ့ရယ်တော့ကထွက်သွားပြီးမကြမီမှာရတီကြီးမှတော့ကနဲ့မလန်းမကန်မှလိုက်ပါလာခဲ့။အဲ့ဒီခါမှသူတပည့်တော့ကတရားမင်းမငယ်တယောက်နဲ့ချစ်သူရီစာဖြတ်နေမှတိလိုက်ရတော့ရတဲ့ချိန်မှာကြောင်းတင်ကောင်ပြန်လာပြီးအမျိုးမျိုးအဖုံဖုံတွေးတောလျက်ရှိပါရယ်ဒီနေရာပတ်ဝန်းကျင်ဟာတောနဲ့တဲ့ရွာဆိုပြီးတယောမှမရှိပဲမိမိကြောင်းတင်ကတောင်ရှိပါရယ်မိကလေးတယောက်ကညာကြီးအချိန်မတော်အခုနေရာရောက်နေအဲ့ဒီအပြက်မှာပို့ပြီးတော့မတင်ကစရာကောင်းတဲ့အချက်ကအဲ့ဒီမိကလေးဝက်စားပုံစင်ရင်ထုံးဖွဲ့ပုံဟာရှေးခေတ်အမျိုးသမီးတွေရဲ့စင်ရင်ထုံးဖွဲ့မှုပုံနဲ့အတိုင်းပဲဖြစ်ပါရယ်ဥစ္စာဆောင်တာတရေတကောင်ကလှပတဲ့မိကလေးအောင်ဆောင်ပြီးတောကအနာကက်နေကြလားရတီးမှာတောကကြောင့်တရားဘာဝနာပဲမပွားနိုင်ပဲရတပ်ပွေပူပန်နေမိပါရဲ့တောကပြန်ရောက်လာတဲ့အချိန်ပါအထိရတီးကြီးအောင်အိတ်မပြောနိုင်ပဲရှင်နေပါရဲ့တောကမှာသူ့ရဲ့အဖြစ်ကိုရတီးကြီးမသိပါဘူးတွေ့ပြီးအယုံဆုံးဆုံးချက်ပုတ်နေပါရဲ့ထမင်းဆိုထမင်းဆိုအင်းချက်ပြီးရတီးကြီးအိတ်ထဲထဲပြောတော့ကမှနှုတ်လာရင်ရတဲ့ဒီမှာပုံမှန်ပြုံမှုနေကြဈေးတော်မှာဆုံးကပ်ပေးမှစွန့်နေတွေကနှုတ်စိတ်ခံစားဆားနေခဲ့ပါတယ်တော့ကမှရတဲ့ကြီးအမှုရာပြက်နေခြင်းမရိပ်မိပဲသူရဲ့စိတ်တွေအာယုံလောမဆန္ဒထံရောက်ပြီးစိတ်ကူးနဲ့ချိန်နှုတ်နေခဲ့ပါတယ်ရတဲ့ဒီမှာဈေးတော်ရံပြန်ပေါ်မှာလမ်းလျှောက်နေပြီမလဲတရားမမှန်နိုင်ခဲ့ပါတောကအရေးကဲဆောင်ဤသို့ဖြည့်ရှင်းရမှာကိုတွေးတောလျက်ရှိနေပါ၏တဏီတာကုံပြုံးပြီးညကိုရောက်လာခဲ့တောကတယောက်ရတဲ့ကြီးအအကဲခန့်ကြီးအညိတက်စွာလဲပြီးအတန်မြင်းမြင်းလေးရှုနေရကြောင့်တဲမအသာခွာပြီးချစ်သူရှိဟာအယောင်လှမ်းသွားခဲ့ကြားလိုက်တာအကိုရင်စန္နာမှာတော့အကိုဆောင်းလာတာတကပါကြတယ်လို့ပဲရင်ထဲမှာခံစားနေရတဲ့အကိုရင်အကိုလဲလာချနာပေါ်ညမရဲ့ဘာရည်တွေကိုနည်းနည်းပေးရတာနဲ့ဘာရည်တွေအိတ်သွားစောင့်နေရတာနဲ့မို့ကြာသွားလို့တောင်းမှန်ပါရဲ့နော်ချစ်သူချင်းတောင်းမှန်စရာလားညီမစကားအဖြစ်ပြောနေရပါဟေးဘာလဲဒီကျိုးကကဘလို့ရောက်လာလဲတကားလေးနောက်ဆုံးအဲ့ဒီမိန်းကလေးကလူမဟုတ်ဘူးဖရာလောကသားမကောင်းဆိုးဝါပဲစန္ဒာမကောင်းဆိုးဝါမဟုတ်ပါဘူးဘာရည်တွေမှားနေပြီထင်တယ်မှားစရာအကြောင်းမရှိဘူးတကားလေးလူသားဆိုရင်တော့ချီမန်းခွင်ဟာသူ့ကိုချုံနှောင်ထားစရာအကြောင်းမရှိဘူးသူကမကောင်းဆိုးဝါပဲစန္ဒာဘာရည်တွေပြောတာအမှန်ပဲလားစန္ဒာမကောင်းဆိုးဝါမောက်မှာအမှန်မှပဲကုတော်ကဘာရတိပြောတယ်လို့စန္ဒာလူသားတရားမဟုတ်ပါဘူးဟင်ချစ်သူနေအောင်ကြည်နူးနေရဲ့အထင်အယောင်တောက်နေရဲ့ကျိုးတက်ဖဲမပေါ်လာပြီးဝဲပြန့်လာရတဲ့စန္ဒာကိုလုံးလေးရစ်ပတ်သွားခြင်းကြောင့်အံ့ဩနေချိန်မှာဘာရတိစကားတန်တော့ကကြားလိုက်ရတဲ့အတူပုံခွေရမှာထွက်လာတဲ့ရတိကြီးဦးကီလာတောင်းကိုတွေးလိုက်ရပါတယ်ရတဲ့ကြီးကစန္ဒာအောင်မကောင်းဆိုးပါလို့ပြောနေခြင်းဟောချစ်စုံနဲ့ချစ်သူဘာမှကောက်ွယ်ပြောနေပြီးတောကားတယောက်စန္ဒာကိုရင်ရပါမကောင်းဆိုးပါလို့ဝေခင်လာတာကြောင့်ရတိနေရဲ့ကဘာကြီးချာချာလေးတော့တလို့ခံစားလိုက်ရပါတော့ရင်စန္ဒာတယောက်ချိန်မှန်ကွင်းဆုတ်ထားခံရတဲ့ချစ်သူကသူ့မအပေါ်မှာမဟုတ်တော့မှစိုးရတဲ့မျက်ရည်ဖြန်ဖြန်ကြားလျက်ရှိနေပါရဲ့ရတဲ့ကြီးဥကီလာသားမှစန္ဒာရှိမှရရနဲ့ဟိတ်ကြောစံနေရဘလို့ပရလောကသားမျိုးလဲ
တိုက်ဆောင်လာမကောင်းဆိုးပါလားငါတော့ပဲတာဝန်ကအပေါ်မှာဘာကြောင့်ချိန်ခဲ့ရလဲသူအသေးသားဒါမှမဟုတ်သူဝိညာဉ်ကိုလိုချင်လို့လားမှန်ပါဗျာတပည့်တော်မှန်ရအောင်ရှောက်တယ်ပါပဲတပည့်တော်မှာတင်လျှောက်တဲ့စကားမူသားမှာပါဘူးလို့ကျိန်းစုံအပ်ပါတယ်တကယ်တော့တပည့်တော်မှာတစုံတယောက်ရဲ့ကျိန်းစာတိုက်အကြီးကျခံထားရတယ်အကြီးကျဝိညာဉ်တစ်ခုတရပါဘာလို့အကြီးကျဝိညာဉ်ဟုတ်လားအရှင်ဘုရားတို့တပည့်တော်များရဲ့ဘဝဆက်ကြောင်းအရာစပြီးရှင်းပြပါမယ်တောကားတယောက်ညီတက်နေပါလေချစ်တော်မှာသူ့ပေါ်လည်ရင်လေချင်းဆိုတဲ့ခံစားမှုနဲ့တူအတဲနှလုံးတွေတက်ဖြည်းဖြည်းပဲ့ကြွေးတလုံးခံစားနေရတယ်။ရေသိကြီးဥကေလာသားမှာဆန်သားမှာသူ့ထဲတလုံးမဟုတ်ပဲတစုံတယောက်ရဲ့ပယောကားကြောင့်အချင်းချနေရဲ့ဝိညာဉ်လို့သိလိုက်ရတာကြောင့်အံ့ဩနေရတဲ့ဆန်သားပြောပြလာမယ့်ဆက်လန့်ကိုစိတ်ဝင်စားစွာနဲ့မျှော်လင့်နေခဲ့ပါလေ။ဆန်သားတယောက်ကတော့သူ့မကိုပဲမကြည့်ပဲခေါင်းငယ်ဆိုင်ချထားတဲ့တောကားကိုကြည့်ပြီးဝင်းနေစွာနဲ့ရှိုက်ရင်သူမဖုံးဝဆက်ကြောင်းအစာချီပြောပြလာ၏မန်စီကောင်တလောင်အတားမှာစစ်သူဝိညာဉ်နဲ့ဒီနေ့ခက်မှာနောက်ပြန်ဆုပ်ပါကလောက်ခဲ့တဲ့နှစ်ပေါင်း400ကျော်ကအချိန်ကတော့ဘူမီယာဆိုတဲ့မြို့ငယ်လေးတစ်မြို့မှာအခုပကူယုံမတောင်ချိတ်မှာစီကားတိုက်မြိုက်တဲ့မြို့ဖြစ်ရှိခဲ့ပေါ်ပါတယ်ဘူမီယာမြို့ရဲ့မြို့သားမင်းကနရတီဟာလို့အမည်ရတယ်မြို့သားမင်းနရတီအောင်မြို့သူမြို့သားတွေဟာရှင်လဲယုံကြတယ်လို့ကြောက်တယ်ကြောက်ကြတယ်မြူသားတွေထားမှာအခွန်အတုတ်တွေမတရားတုံးမြင့်ကောက်ခံတယ်လို့အခွန်အတုတ်မပေးနိုင်တဲ့တွေကိုတပည့်လက်သားတွေလှုပ်ပြီးရဲရဲစက်စက်နှိမ့်ဆက်တတ်ပါတယ်။မကောင်းမှုမှတ်သမျှနှင်းနှင်းချိုက်ချိုက်နှိမ့်ချိုက်သူနရတိယာမှာရေရွှေကြီးအချိန်ဖြည့်မူးနေတတ်တယ်လို့စက်တိုက်ကြိအံဖြင့်အလုတ်တွေနဲ့အချိန်ဖြုံးနေတတ်ပါတယ်။မိမကိစ္စဆိုရင်လည်းအဖြူအိုးရှောက်သူလည်းဖြစ်နေပြန်ပါတယ်။ပေရင်မေတရားစီရဲ့မိဖုရားကောင်းကြီးမှာနရတိယာရဲ့အမတော်ဖြစ်တဲ့ဘူမိယမျိုးသားနရတိယာရဲ့ဆုံးရရဲ့တရင်နဲ့ပေရင်မင်းမြတ်ရှေးနာတော်တို့မရောက်အောင်မိဖုရားကြီးစံဆောင်ထားတာကြောင့်နရတိယာတရားစိုးချန်တိုင်းဆိုမိုက်ချန်တိုင်းမိုက်နေခြင်းဖြစ်ပါတယ်။တနေ့တနေ့ဆုံးမတဲ့ပူဆိုးပြီးဆုံးမလာတဲ့နရတိယာမှာနောက်ဆုံးမကောင်းမှုတွေနဲ့ထိတ်ကောင်းတင်ဆရာလို့ခေါ်ဆိုရမှာဖြစ်တဲ့အောင်လန်းဆရာကြီးငမဲကောင်နဲ့ပေါင်တယ်မိကြတော့ပိညာညာကိုခန္ဓာမဟုရယောင်တောင့်နေတဲ့ငမဲကောင်မှာတသက်တရေတွေကိုမွေးမြူပြီးခန်းစားနိုင်တဲ့အပြင်မကောင်းတဲ့အင်းအိုင်လက်ဖွဲ့တွေစီမံတဲ့အခါမှာသူမတီဝါတပ်ဖက်ကန်ကျွမ်းကျင်သူတယောက်လည်းဖြစ်ပါတယ်။နရတိယာမှာငမဲကောင်အတောင်ကြားရင်ခါတင်းကြီးကိုအတွဲမှနေထိုင်တဲ့ငမဲကောင်မြူစားမင်းနေအင်းကိုအခေါ်လို့ပြီးငမဲကောင်ကိုသူ့ကောင်းပြုတ်ပြီးရောနေစရာအင်းသုံးစရာအတပြားငွေခန်းစရာအချွေရနေနဲ့ကြကြနာနာထားပေးပါတယ်။ပြီးရင်နောက်တော့ငမဲကောင်ထားမှအောင်လန်းအတတ်ပညာမှန်တယ်များမချွေးမချန်သင်ပြီးခိုင်တော်ရင်ငမဲကောင်မှလည်းတူတတတ်မှတခါမှအိမ်မက်ပဲမမက်ဖို့တဲ့အခြေအနေမျိုးဖန်တီးပေးတဲ့နရတိယာကိုသူတက်ကြွရအောင်လန်းပညာရက်တွေကိုအိတ်တော်ဖာမောင်းတင်ကြပေးနေတော်ရင်တနေ့တော်နေ့အတွဲမှာပဲနရတိယာတရားငမဲကောင်ရဲ့ပညာရက်တွေအကုန်အစင်တက်မြောက်သွားပါတော်ရင်တခုတော့ညမှာရေးရွှေကြီးအလွန်ကြောတော်ပြီးမူးယင်နေတဲ့ငမဲကောင်တရားအိယာပေါ်မှာအိတ်နေချိန်မှာတော့ကျောင်းလက်ဖွဲအစဉ်အတွင်ပြင်ဆင်ရှိရဲ့တရေကြီးတကောင်မှာငမဲကောင်အိယာပဲရောက်လာပြီးငမဲကောင်ကိုကုတ်ချိုးတက်သွားပါရယ်ငမဲကောင်ဆက်ကျူးတင်းနေတဲ့တရင်ကိုကြားချိန်မှာတော့နရတိယာတကောင်ရေရွှေရေခွက်ကိုကိုင်ပြီးဝမ်းတာအာရရေမုံတပုံးကြနေတကယ်တဲ့အဖြစ်မှမှာအလားပညာတွေကျွမ်းကျင်တက်မြောက်ပေးစားနရတိယာမှာတရေတကောင်မေးပြီးသူ့ကိုပညာတန်ပင်းရဲ့ဆရာသမားငမဲကောင်ကိုတက်ခိုင်းလိုက်ခြင်းဖြစ်ပါ၏ငမဲကောင်ထံမှပညာလိုလိုဥပေတမင်ဖြင့်သူ့ကောင်ပြုထားခြင်းဖြစ်ပြီးအတော်မလို့ချိန်မှာတော့တက်ပြစ်လိုက်ခြင်းပဲဖြစ်ပါ၏တနေ့ညနေဆောင်အချိန်လေးသာပြတင်းပွားမှလမ်းပေါ်မှာငေးနေတဲ့နရတိယာတယောက်လမ်းပေါ်မှာမိခလေးတယောက်ကိုမြင်လိုက်ရခြင်းသူ့ရဲ့ကထိတ်ချုံမရခုန်သွားပါရယ်ယူထားတဲ့စနေမယောင်အပါအဝင်အမျိုးသမီးပေါင်းများစွာနဲ့ကြုံတွေ့ပူးပေမဲ့လည်းအချိန်ရင်ကုန်တန်းဆိုတာကိုနားမလည်ခဲ့မကန်စားတဲ့အခုသူငယ်မားနဲ့တွေ့ချိန်ရောက်မှရေခုန်တန်းကိုစတင်နားလည်ခဲ့ပါရယ်နရတိယာတယောက်မိခလေးရဲ့အမည်မိဘမျိုးရုပ်ကိုတပည့်တွေကနေတဆင်ဆုံဆန်းထောက်လန်းခံရတတိကြီးဥဖောကရဲ့တဦးဒီတော်တမီကျော်လေးတိရိကလျာလို့သိရတယ်။နရတိယာမှာပြင်းပြချက်ချင်းစိတ်နဲ့အတူတတိကြီးဥဖောကထံသွားပြီးသူနဲ့တိရိကလျာကိုလက်ထပ်အထင်းများပေးဖို့အတွက်သွားရောက်ကြောင်းလန့်ပါတယ်။တတိကြီးမှာမြူစားမဲနရတိယာရဲ့စိုးတန်မိုက်မဲမှုကြားဖို့သူမို့တမီဖြစ်သူနဲ့လာရောက်ကြမ်းလန့်တဲ့အခါစိတ်မှာထိတ်လန့်တုန်တော့သွားမယ်။သူရမှာတော့စိတ်မထင်မှာမထည့်တလုံးလှုပ်တတ်တဲ့နရတိယာကိုလည်းကြောက်ရသေးမို့တမီငယ်လေးကအိမ်ရှာမှတောင်းဝင်ကိုနားမလဲ
အခုမှစက်ချောင်းနဲ့ကြော်စားအရွယ်သူမဟုတ်ရုပ်တည်းအိမ်တောင်ပြုတ်လိုက်ပါကအိမ်ရှင်မတောင်မောင်းနားမလဲမိမနိုင်တဲ့အရွယ်မဟုတ်အိမ်တောင်ရှင်မဝတ္တရားတွေကိုတေးချစွာသင်ခိုင်းမယ်လို့တနေ့နဲ့နဲ့စောင့်ဆိုင်ပေးပါရန်ဥပ္ပေတမြန်စကားဆုံးလိုက်တာကြောင့်နာရတရားတယောက်တက်ခပြီးပြန်ခဲ့ပါရဲ့မြူစာမဲနာရတရားမှာအခါခွဲကြောင်းတိုင်းတရိကလျာချစ်စကားချက်စကားပြောပေမဲ့လေတရိကလျာမှာနာရတရားမကြောက်မလန့်နဲ့ဖြစ်ဖြစ်ခါခါပြောပြီးညှင်းဆိုတတ်ပါရဲ့နာရတရားတယောက်မှာတော့တရိကလျာပေါ်မှာစိတ်မနာနိုင်ရပဲချစ်စိတ်ကိုရင်ဝဲပိုက်ပြီးတရိကလျာအပေါ်မှာပြန်ချက်လာမယ်အချိန်ုံဆောင်ဆိုင်နေလျက်ရှိပါရဲ့ကတ္တမကောင်းချိန်ဆိုပါကမကားမှုမြင်းများပဲလောက်လောက်ဖေးမတွေ့နိုင်ပေမဲ့လေကတ္တမနေပါချိန်ရောက်ပါကကြွက်ချီရခွက်အတွဲမှာပဲနှကောင်းနှိပ်၍တည်ရတဲ့တာတကရင်ရှိခဲ့ပေါ်ပါရဲ့တိုင်းပြည်အုပ်ချုပ်မဲလုံနေရဲ့ရှက်ဘရင်ကရေတော်အိမ်ရှိမဲသားလောက်ချပြီးထင်းနဲ့တိမ့်ပိုင်လိုက်တဲ့ဘရင်အတက်မှာဘူမိယမျိုးစားနရတရားစိုးတမ်းမှုနာမဆန်ကိုကြားဖို့ထားဒီဖို့သူဖြစ်ဖြစ်လာတဲ့အချိန်မှာနရတရားကိုဖမ်းဆီးဖို့အတွက်စစ်တီတော်ရင်လွှတ်လိုက်ပါရဲ့အကယ်လို့ဖတ်ခေါ်သည်ကိုအသာတစ်ချိန်မလိုက်ပါကတက်ဖြတ်ခွင့်ကိုပါအထုအမိန်ထုတ်ပြန်ပြီးလွှတ်လိုက်တော်ရင်အဲ့ဒီတရင်ကိုမြို့စားနာရတရားကြားရခါမှာတော့ကြောင်ယုံစိမ့်နဲ့အထူးတုံ့လောက်သွားတော့ရေဘရင်တက်ကိုခုခံတိုက်ခိုက်ရမဖြစ်တာကြောင့်သူရဲ့တစ္ဆာကံတက်ခွဲခွဲစနီးမယအစီရန်မမမိတ္တန်နေခေါ်ပြီးယူမတော်အတွဲကိုဝေပြေးနေတော့ရေအဲ့လိုပြေးတဲ့ခါမှာတော့ကပင်လဲဝေခေရတုံမှာတော့တရီကလျာပဲဖြတ်ပါတော့ရေနာရတရားမှာသူချင်းမြတ်နိုးတဲ့တရီကလျာဖန်စီခေါ်ဆောင်ကစင်မော်တင်ပြေးနေတော့ရေယူမတော်မှာတင့်တရာအယံမှာစခန်းချရန်နာကြရင်တရီကလျာကိုထပ်ပြေးမှဆိုတာကြောင့်ကြောက်တောင်တစ်ခုလှိုက်ကိုအတွမ်းမှာဖမ်းချုပ်ထားပြီးအဆောင်အလျှောက်တင်နေထားခဲ့ပါတယ်။သူရဲ့လက်ခုပ်အတွမ်းမှာရေးဖြတ်တဲ့သီရိကလျာအလွယ်တကူသိမ်းပိုင်းလို့ရပေမဲ့လည်းနရတိယမှာတော့သီရိကလျာရဲ့ချက်ချင်းမြတ်တာမှာပါပဲအနိုင်ကျင့်စော်ကားလို့လည်းစိတ်မရှိဘူး။အဲ့ဒါကြောင့်သီရိကလျာထာမနေ့စဉ်ရောက်လာပြီးချစ်ရေးဆိုတော့လေသီရိကလျာမှာငိုမူလာပဲနာရတီရအပေါ်မုံတီးနေရဲ့အခုလိုမိမိလိုမတူပဲစင်းနဲ့တင်းခေါ်လာတော့ကြောင့်အမုံကြီးမုံတီးသွားပါတော့ရင်ဒါကြောင့်ပဲနာရတီရတက်လောက်ကတက်စီလို့ဆိုတဲ့တပေါင်းနဲ့နာရတီရမြေတားစကောင်းအမန်တရားပြက်တာပြန်ပြီးတော့တုံ့ပြန်ပါလေနေရက်တွေကုန်လွန်လာလို့တလကြုံအချိန်ရောက်လာတဲ့အချိန်မှာနာရတီရမှာတော့ဒီဘဝတီးတက်တက်တော့ဖြစ်တိရိကလျာအချက်ကိုမရနိုင်တော့ဘူးလို့သဘောပေါက်လာတယ်။အချက်စိမ့်နဲ့ရောရှက်နေတဲ့နာကျင်စိတ်တွေဝင်လာတဲ့အခါတိရိကလျာသူ့ကိုမချက်တဲ့အတွက်အပြစ်ပေးဖို့စီစဉ်တော်ရီပထမဦးစွာသူ့အစဉ်ဆုံးကြည့်ကိုလှိုင်းကူတဲ့ထဲတင်ပြီးမိမောစီတဲ့စီတမျိုးတိုက်ထားလိုက်တယ်။အဲဒီနောက်ယရနာမန်စီရှေ့ချထားတဲ့မှန်ကောင်တကားတစ်ခုစင်းရဲ့အကြောကုန်းမှာတဲပြီးတိရိကလျာခြေလက်တွေကိုအစီရင်ပြုတ်ထားရီခြေထိပ်လက်ထိပ်တွေနဲ့ခတ်လိုက်ပါရီအဲဒီနောက်မှာတော့အရှင်လန်းလန်းတိရိကလျာမှန်ကောင်တလန်အတင်းတင်ပြီးအဖုံးဖုံးလိုက်ပါတော့ရီအဲဒီနောက်မှာတော့တပည့်လျာကိုတက်ပြတ်ပြီးဖောက်သွင်းထားပြီးတော့တိရိကလျာအခါမပြတ်ဆောင်းရှောက်ဖို့အတွက်အမိန်ပေးနေခဲ့ပါရီအကယ်လို့တိရိကလျာဝိညာဉ်ကအခုတောင်နေတဲ့ဝိကိုကျော်လွန်ပြီးတကြံပင်ဖလန်းစေဖို့အတွက်အမေပြန်ပြေးလိုက်ပါရီအဲဒီနောက်မှာတော့လှိုင်းကိုကြီးတစ်ခုလောက်ကိုအစီရင်နေပြုတ်လို့ပြီးကြောက်တောင်လှိုင်းကိုအဝကောပိတ်ပြီးတော့ထွက်ခွာသွားပါတော့ရီအခုချိန်မှာဗရင်ထက်မတော်သားတွေမှာနရတီယာအဖွဲကိုချီရခံလိုက်ကြတဲ့အခါယူမတော်အတွင်းမှာနရတီယာအဖွဲသားတွေကိုတွေ့သွားတာကြောင့်မင်းအဖိတ်ဖိစံမှုတွေကိုလက်စတောင်တက်ပြန်လိုက်ကြရီနရတီယာကိုတော့ဒိန်ယာတန်ချက်များစွာနဲ့အရှင်ဖမ်းမိပါရီဗရင်တပ်သားတွေနဲ့အတူတမီးစောကန့်နေတဲ့ဥဖောကလည်းပါလာခဲ့ဥဘောကမှာနရတိယထံတမီးဖြစ်သူအကြောင်းမေးမြန်းတော့ကြားဆွဲသွားပြီးတိပီလို့အဖြေရတာကြောင့်ရင်ခွဲပက်လက်ဖြစ်ရတော့ရင်တမီးဖြစ်သူရေစုပ်ပြီးအဲ့ဒီနေရာအနီးတောင်တလောင်းပေါ်မှာစီဒီတော်တက်ဆူတီထားကုတ်ွယ်ပြုတ်ခဲ့နရတိယကိုတော့ဘရင်နေပြီးတော့ဖမ်းခေါ်သွားပြီးလူသူလေးပါဆုပ်ရလမ်းဆောင်အရက်မှာပဲစီတော်မျိုးတော်တွေနဲ့ရောပြီးတော့မိလောင်တိုင်းတွဲဖို့အတွက်အမိန့်ချမှတ်ခင်ရတယ်။ဆုပ်ရတဲ့ဘူမိယမျိုးစားနရတူရာဇလန်ကတော့အဲ့ဒီနေရာမှာတခင်ရက်ခဲတော်ရီအရှင်လန်းလန်းလက်ထိတ်ချိတ်ချင်းခတ်ပြီးမန်ခေါအတွင်တွင်းခင်ရတဲ့တရီကလျာမှာအသက်ရှူရက်ပြီးတေဆုံသွားပါရီတရီကလျာမှာတေဆုံပြီးများမကြပြီးခန္ဓာကိုယ်မှာအပြင်ရောက်နေရင်စင်အပ်ကိုရောက်ချင်းဖြစ်ပြီးစင်ပေါ်လှမ်းကြည့်လိုက်တော့စင်ပေါ်ကောင်းတလားထဲမှာသူမရဲ့ရုပ်ခန္ဓာကိုတွေ့ရတယ်။အဲ့ဒီအချိန်မှာတော့တရီကလျာတယောက်ဝိညာဉ်အကျဉ်းသားဘဝရောက်သွားပါရီသူမကကြောက်တောင်ကြီးပြီးပတ်လေတောင်းပိုင်းမှာလွတ်လပ်စွာသွားလာနေနိုင်ပေမဲ့လေအကယ်လို့ကြောက်တောင်ကြီးအလွန်တတ်မဲ့နန္ဒမိတ်ကိုကြုံလောင်မိရင်တော့မကောင်းစိုးဝါးလေးကောင်မှရုတ်တရက်ပေါ်လာပြီးသူမကိုခေါ်သွားချော်ရီ
Tiri kalian caya, aku ni ama lumia po ajar, ajar ini dia luar poli. Tu ni ama teman nenek aku cawan ni, tanya ni kanga tu mahu suai kau tua jari. Lepas jang tiri kalian caya, aku cawan di ajar ni aku ye, ni yang liya caw, wenye ajar tahu mana ni, ni ajar cipari, cuma apa cara tahu apa payah dini, aku tua kaya, cuma apa yang cakap mana ye, ni liya caw wenye ajar tahu apa yang ni syadu, masa na, tiri kalian. Masih dahulu berkhawa aku tukai, tiri kalian sore pawan nampu, bodi sasa lola pari. Masih nak tiri kalian ka, tu mah pawan sajang piopian lari ka, yaiti cimaro tu temeh thadalo, usah sah tiri mah pe, ta tanasi awenye ajen tamah tiri ka, tanah tua pari, cedu na u lola sah tuja pasi sore sini, shouta tua pari, tukama asa betama sajang tu pawan liye lijenlo, cikwe jauh piemie. Tanasiya Masana Pawa Jajay Paro, Tuyye Khen Sang Mutra Masana Pawa Gu, Tanasi Huwantwa Mi Pari, Pawa Jem Madu Bimele, Jowla Sine, Ajay Mayot Naibay Shini Paati, Masana Akulu Winye Ajay Ta Pshini Yara, Aku Sima Gao, Masana Winye Lomya Pula Mishri Aula, Aku Ye, Sana Pawa Apie Manyeme Nale Bia Jisoo Tamari, Sana Aku Pama Chisine, Aku Mungtwa Ma Jowlo, Pawa Amel Pongkwe Yabi, Lengpion Kera Ba, Sanda Pawa Sanda Shri ว่าสิ่งที่เราคุยสัตว์วิญญาณล้มยาวลงผัวอากูมาลูกปานเออากูมาลูกปานเอฟังลูกพี่เลยตอนนี้สนาเอจียาตัวอากูรู้เพราะว่ามีข้ามยาอากูก็รู้จียาในปามเลยพี่ว่าสัตว์วิญญาณล้มยาวผัวพารีลูกพี่ยามเลยสัตว์อาลาวที่จากกูอพยพไปแต่ท่านี่ยามาไม่เอาในไม่สวยเนาะสัตว์อากูพาวังกันล้มยาวในไม่กูสัตว์อาลาวเป็นมาชินยาเลยอากูแต่ท่านี่ยาจะคุมาต้องมีอุปมีสัตว์อาลาวชินยานี่ยังก้า แรงกูกูจะไปกันเส้นที่จีบออกมาแม้สิเจ้าจะลาเทมาเช่นนี้เทตลาบมาเลยกูไปทำมาสองสี่แม่เนี่ยพิลล์ทารีและเทที่เจนิวพิวามีไอ้ลูกพิวปีไอ้ยูเดตัวนี้จีบมาอาสาชามากังสุวาลีกันอาตัวเวลาจ่ายไปพิวตัวว่าเส้นทางลาวตัวว่าพิงกูลงว่าไอ้ยูแค่จ้ามาเพิ่มปูตัวนาราตียากาอาสาเรียนเส้นทางลาวสังชาพูลทาราสโรไม่ยาวไล่ตาจ้ามาไป พอลูกแค่เข้มยูจงยาจงว่าภาษีสันดาลมีเอาผู้สวยเนาะอากูพามาสู่ลงเมื่อสานะสานะบอกอากูรู้สิท่าปีท่านเองสานะพี่นี่พาไปกูเองสานะพี่อารมณ์เองกูมาจากยังมูลีโนไปสันดาเวตัวเรียนยากาแรงกูยังเวบ้าไปตัวการเนี่ยสานะสกับพี่นี่จ้าใจมาไปเลยจะโดนแต่เนี่ยจ้าลายยาจ้าสานะมาตัวการเอเลนสโลโนซาบีชอบความตาวารอยสานะมาเจ้าดาวจีกันยามาทุกเพียงเวตัวเราคือจียาจ้า เอรีเนียต้องการอธิษฐานมาทางไหนดีต้องการจะยาเจ้าเดียวพยายามจะเอกามาเว็บยาบอกมาเอกว่าที่ยี่สิบเอ็ดนี้ยี่สิบเอ็ดจะอยู่ที่ไหนที่เป็นเลยมาเลยสิ่งที่ยังได้ในปอมาแต่จนในปารีสการีเนสารีเทรทาร์ที่ไหนเจ้าลาบิลาจักรีแม่มาพายเดชารีอาพาจะเล่าเนียบาลเอเชียพยาสิ่งที่ยังได้ในอินุสิมันเนียบาจักรีเกษาอัตว์พิลุยาบอ จะกลายเป็นเนี่ยผู้เจ้าจ้าเนี่ยวิญญาณจะกลับมาเลี้ยงเก็บบุตรจุ้ยไปบีบมะพร้าวปูละแม่มาพายเดชในเชลามยาอาจารย์จ้าแค่เนี่ยตัวว่าวเกิดเจริญรู้ไปเขียนเพียงไปบ้างพายเดชมาจ้าว่าวท้าไปไหมที่เกิดสามาวิญญาณเนี่ยสัตว์เดียวมาการสู้วันปลาในน้ำบ่พายเดชว่าไล่มาเพื่อเลยไหมเกะที่อ๋อที่นี่เลยไปเล่าเสียงเชียร์เล่าท่านี่แหละเป็นอาจารย์เล่าซาจามีแม่มาเจสุจีนาไปพายเดช ตัวก้ามาเยติจิวเล่าที่กระจองไล่จีจะยาลมไอยาตีไปมูลีตัวไปไม่เลยตัวก้ามาไอเชนเซมิชิบินเนปามลียาจ่อเจนเซเวเนียพาวาเฮียงนี่แสดงจังนี่จุ้ยมีอาไอเชนเซติพยาวตัวเฮติจิอุกิลาตามาเอเนพยาวไหนจิวอยู่บีเซติโรเฮียพยามาสุดทามยาจ่าพิลลงนี่ไปตัวก้ามาสุดทามีส่วนเฮนิชับอยู่บีเซติโรมาพยาสองกันลงบีแสดงเวเนียลมยาโพอัตราสุดทามไล่ไป พี่อาสาสนอเดบีเยเดจิวส่งกันไล่ไปเยเดจิส่งซาบีเอกามาจะเนี่ยทำไมเนี่ยเหี้ยวต่อการสาตาไล่จีเยเดจิมาส่งซาบีขณะเนี่ยเจนเซนี่จีมาต่อการมาเราเห็นคนเสียงมือสวยเช่นนี้เกี่ยวไปเยเดจิโนลานี่เอเชียมาเราเจ้าดาวจิวช่วยเขาไปเยเดจิมาเลเวมาสวยทายพอดีตะกังก็ไปมาเลยทายไอเดลงตาป้าไปต่อการเราจะมาดูจะละกูเข้ามาจะไป มีทุนทายเห็นเสียงไปเลยเห็นเสียงทายเอาไว้ที่สูบบีเยเดจีน่ากูปังลาเคเยเดจีก็ไล่กูเข้าไปอย่างนี้มาจากไหนน่าจะต้องมาสนับสนุนตัวเองเจ้าจังเดียวเข้าลาเคเอรีนี่เข้าใจข้ามาเจ้าดงจีไปจับไป
အပေါက်တစ်ခုပြည့်နေရကြောင်းတောကမှလူတကူဝဲသားဖို့အတွက်ကြောက်တုံးကြီးတွေထုနေရလူတွေပြုတ်ပြန်ထားရကြတဲ့အပေါက်ကတော့လူတယောက်ဝန်းဆောင်အကျဲပြတ်လာပြီ။လိုက်ကိုအတွင်းပိုင်းကိုအပြင်းနဲ့လှမ်းကြည့်အောင်အတွင်းပိုင်းမှာမဲမာပြီးအဝင်ဝက်မှာတော့ပင့်ကွင်အထက်ချောက်ကပိုက်ကောတပွဲပြည့်နေနေကြောင်းတွေ့ရတယ်။ရတဲ့ကြီးမှာတောကအားတသားဆိုင်ချောင်းနဲ့ချောင်းခုတ်ခိုင်းပြီးရင်းနှံစိမ့်ဆော့ထားတဲ့အဝက်ကိုပတ်ပြီးတော့မီးတုပ်ပြုတ်လောက်ခိုင်းတယ်။တော့ကမီးတုပ်ပြုတ်လုံးနေစေဂူအဝင်ရဲ့လေးကွေရောင်အရမှာဖျားနဲ့တိုင်ထုံပြီးရေလိကြီးမှာတောဆောင်နဲ့တောင်ဆောင်နဲ့နတ်တွေကိုမြေတားပို့ပြီးသူတို့အလုပ်ကိုအကူအညီပေးဖို့အတွက်မြေတားရက်ကအကူအညီတောင်းနေခဲ့ပါတယ်။မီးတုပ်နှစ်ချောင်းကိုမီးထုံပြီးအခါမှာတော့မီးတို့တစ်ချောင်းကိုကင်ပြီးတော့ကရှေ့မှာမီးရုပ်ကိုလက်တစ်ဖက်မှကင်တစ်ချောင်းတစ်ဖက်ကနေဒုတ်တူတစ်ချောင်းကင်ပြီးပိုက်ကောတပွဲဖြစ်တဲ့ပူးမြင်တွေကိုဖယ်ရှားပြီးတော့ဂူတွင်ဝင်လာခဲ့ကြပါတယ်။ဂူတွင်ဝင်ကမှစင်တကောင်ဝင်ကောင်မတ်တရက်ပြီးတော်လာနိုင်အောင်ပြုတ်လုထားတဲ့ဖန်တီထားခြင်းဖြစ်ပါတယ်။ဟာပင့်ကူပင့်ကူရဲ့တဲ့နောက်ဆုံးနောက်ဆုံးကိုတွင်ဝင်လာကြရင်တနည်းအရာမှာပင့်ကူအိမ်ပုံမြင်နေတော်ကတုံးနဲ့ဖယ်ရှောင်းလိုက်တော့ပင့်ကူအိမ်တဲ့ပေါ်မှာစကောအရွယ်စားလောင်ရှိတဲ့ပင့်ကူကြီးတကောင်တွေ့ရတာကြောင့်တော်ကအလန့်တကြောင်အောင်ရင်နဲ့ဘာရဲ့တဲ့ကိုနောက်ဆုံးခိုင်းပြီးသူပါနောက်ဆုံးနေချိန်မှာအိမ်ပေါ်မှာတိုက်ခတ်နေတဲ့ပင့်ကူကြီးမှာပုံမြင်နေကိုတကယ်လွှဲတယ်လို့အရှင်ယူပြီးတောကားတို့ရှီအောင်ပြည့်ဝင်လာတော့တောကားမှာဒုံးနဲ့ကြောက်အားလိုက်ရရန်လိုက်တော့ပင့်ကိုကြီးကိုထဲသွားရင်ပင့်ကိုကြီးမှာဂူချမ်းပြန်နဲ့ပက်လန့်လန့်ပြီးအတန်ဆူးဆူးပြုတ်ပြီးတော့အောင်မြင်နေပါလေတောကားလည်းမတက်တာတော့ဒုံးနဲ့ပင့်ကိုကြီးကိုရိုက်တက်လိုက်ရတော့ရင်အဲ့လိုနဲ့ရှေ့ဆန်းရှောင်းလာကြရင်ရှောင်းလာရင်တဲ့တဏီယာအယောက်မှာဂူလန်ကြောင်နှစ်ခုဖြစ်နေတဲ့နေရာကိုရောက်လာခဲ့ကြပါလေဒေလာညာလာမြည်တီလန်းကိုရွေးချယ်ရမှာမတွေ့တော့နိုင်အောင်ရှိနေကြချိန်မှာတော့ညာဘက်ကုလန်ချောင်းတနေရမှာရဲ့နေရဲ့ဆန္ဒကိုတွေ့ရတယ်။ဆန္ဒမှာချက်သူကုလန်ချောင်းမမစေဖို့အတွက်လက်ပြချက်မဲဖြစ်ပါရည်။ဆန္ဒကိုညာဘက်ကုလန်ချောင်းမှာတွေ့ရတော့ပြီမလဲ။တောကားတော့ရတဲ့ကြီးကိုပြောပြပြီးညာဘက်ကုလန်ချောင်းအတိုင်းရှောက်လာကြပါရည်။လိုင်ကူကြီးမှာမဲမောင်ဆူဆူပြီးအောက်တိုးတိုးရနေနေရောရှူဆိုင်နေကြပါရည်။ဆမ်မနေခန့်ညာဘက်ကုလန်ချောင်းအတိုင်းဝဲသွားပြီးချိန်မှာတော့ကျေဝန်းနဲ့လိုက်ကူခမကြီးတခုကိုရောက်လာခေကြပါကြောင်း။အဲဒီကူခမကြီးကျေမှာထူးခြားစမ်းပြရည်မြင်ခွင့်ရာစောင့်ကြိုလင်းရှိပါရည်။အယိုးကြပြီးအယိုးပေါ်မှာထုံးကြောက်တွေနဲ့ဆွဲကန့်နေတဲ့ကြီးမားတဲ့စင်အယိုးစုကြီးတခုကိုတွေ့ရတယ်လို့စင်ကျော်ပေါ်မှာရွှေရောင်ခေါင်တလာကြီးတလုံးကိုတွေ့လိုက်ကြပါရည်။အကန့်ထောင်လေးထားမှာအယိုးကြထုံးကြောက်တွေအပေါ်မှာစင်ကြီးနေတဲ့အယိုးစုလေးကတော့ဓာတတမှာအယိုးစုတက်စုကသားလည်းနေဆွဲကန်ပြီးရှင်နေပါရဲ့ရတဲ့ကြီးမှာအခက်ပတ်ချလဲမှာအစီရင်ပြုတ်လို့ထားရဲ့ဖျောင်းတိုင်းနေထုံညင်နေပါရဲ့တခါလေးဒီဖျောင်းတိုင်းနေကိုမိမငိမ့်ခင်မှာလှုပ်ရှားရှိအောင်အမြန်လှုပ်ဖို့လိုတယ်ဒီတော့ခန်းကိုဖွင့်ပြီးအယုတ်ကိုအမြန်ယူရမယ်ရတဲ့ကြီးကစကားကြောင့်တော့ကမှစင်အယုတ်စုအနီးကလာခဲစင်ဝမ်းပိုင်းမှာကြော့ပြီးအခန်းကိုခြေထုတ်ထားရဲ့စိုင်းကျုံနှစ်ပင်ကိုကန်ကြီးလိုက်တော့အမုံမဖြစ်ပဲ့ထွက်ပြီးသူ့လမ်းမှာပါလာရဲ့နေကလာလေးဟာကြောပြီးမို့ဆွေးမြေ့နေကြခြင်းဖြစ်ပါရဲ့စင်ယူအောက်ခြေကိုတုံးနဲ့ရိုက်ကျိလိုက်တော့ခိုင်ခက်ကြောင်တွေ့ရတာကြောင့်ရေတီကြီးပြေးရဲ့အဝက်လွယ်အကူယူပြီးစင်ပွန်ပတ်တယ်လာခဲ့စင်ယူစုကြောကုန်ရောက်ချိန်မှာခေါင်းတလအနည်းကိုကပ်ပြီးဖောင်းဖောင်းနဲ့ကပ်နေတဲ့မှန်ကိုပုတ်တက်ပြီးတော့အခေါင်းတွင်းကိုကြည့်လိုက်တော့တော်ကားတရားအံ့အံ့လော်ပြီးပစက်ဟောင်းတာဖြတ်သွားရင်အကြောင်းမှာတော့မှန်ကောင်အတွက်မှာတိရိကလျာခေါ်ဆန္ဒမှာအယူကြနေရပုံမဟုတ်ပေပကတိလူသားတက်ရောက်လို့အိဆက်နေဒီအလားတွေ့ရတာကြောင့်ဖြစ်ပါရဲ့လက်နှက်ဖက်မှာတက်သားလက်ထိပ်တစ်ခုနဲ့ခြေမှာခြေချင်းတစ်ခုကိုဆန္ဒအလားကိုတွက်ခတ်ထားတာတွေ့ရတယ်။မောင်ကြီးအခေါအမြက်ဖွဲ့မှာတုတ်ကအံ့ဩတွေ့ဝင်နေချိန်မှာသူ့အနာအတွင်ဆန္ဒသတိပေးတန်ကြားလိုက်တာကြောင့်ခေါင်းမှာထားအောင်ယူပြီးအခေါဘေးပတ်လည်းမှာတစ်စေးကိုင်းထားတဲ့နေရာတွေကိုဓမ္မဥနဲ့ထုတ်ကလောင်နေပါရဲ့အတန်ကြာမှကြိုးစားပြီးချိန်မှာအကောင်ပုံဟလာကြအပေါ်ပိုင်းမှာဘေးကိုအားဆိုင်ပြီးတုံးလိုက်ရနေကလာအတန်အကြာဆေးစင်ပြီးနေမတိနေမတိရဲ့ဆန္ဒအလားမှာအကောင်အတွင်လေးဝင်ထားတဲ့တပြိုင်နဲ့အသားရည်တွေပြောင်းပြီးအယိုးတည်ပြင်အမောက်နဲ့ဖြစ်ကောင်းအအောဖွယ်တွေ့လိုက်ပါရင်အခုအစီမံနဲ့ပြုတ်လုထားတဲ့လက်ထိပ်ခြေချင်းတွေကိုအရင်ဖြုတ်ပြီးမှညမအယိုးတွေကိုယူပါဆန္ဒတုံနာမှာနေရနောက်ထပ်စကားပြောတဲ့တောကကြောင်းလိုက်ပါရင်တဲသားနဲ့ပြုတ်လုထားတာကြောင့်သားနဲ့ခုတ်ချင်လိုက်ရာတစားစီပြုတ်ကံတော်ရင်တော့ကဆန္ဒရဲ့အယုအမောင်းနေရောအိတ်တွဲမှာတော်ထဲပြီးစင်အယုစုပေါ်မှာဆင်းလိုက်ပါရဲ့ဒေဝီစန္တာဒေဝီအယုထုတ်ယူသွားလို့ဆင်းလာချိန်မှာခုတ်ကြီးတစ်ခုလုံးမှာတိတ်တိတ်တုံသွားချမ်းနေတူစ
张曼辉啊，黑毛单子，张来哑巴张哩，张哩张妈是呢，有手是对面嘞，他这问问，那这问问呢，楼上哪里张哩？都要嘛，都是什么赛车张哩？啊，是因票太没张，什么都拿来没是呢？这哪里？票呢？这块被收了的，地来管阿面做差不老早没，半夜的呀，我也不好睡啊，现在到这呢，地这边端你的喽。那个到家里，他怎么管来帮那个？来过不比到看那个？那是因票在的嘛？来咋呗？明年咋呗？是有手生钱嘛嘞？楼上都问呗哦。阿弥陀佛，到家里半夜的那来哪咋哩？是的哦，有手呀嘞。生钱那么他怎么管来哪咋嘛哩？也得钱嘛。各位帮端人两个作业，早些阿妈刚收完哩，那票人呢别帮来着。那今朝我黑单子不比，别怪大家搞嘛哩。大家嘛咯，米头这边山那有太差的，一这边呢，是你开吧哩？我刚说话哩嘛哩，来个出来的啥嘛？大家阿弟讲他为在看哪家哩？哥阿弟哥那样那怕嘛？哥某人嘛？张老师，我刚说话帮上是你在，也得这样。我刚说话哩哦，一边人呢别比，人生里你得了失败，一你工呢看嘛咯，那边阿不离工就这边。不提供呢，我刚说话了。另外，不提供提问呢，我刚说话了嘛。股票更多的，哎，老呢，阿林要查包呢，可怕个，那对你阿皮毛，也得起码不提供只有会阿皮，阿皮有别长来的。到家嘛，都个冷酸呢，我刚说话讲也那个偏上言，可怕往下来的，怕也得没有吧。到家嘛，都也吃那个，个人阿提嘛，我刚说话讲也，来这份水汤来着，可怕我嘛说呢，也得只听一个那边来的。这家里，姑爹差不年老，阿妹也因为这样，姑爸爸在上两年后这样也得嘛。大家在收养着子，我也别来帮你。大家嘛咯，都要吃那个水汤那个，他那口饭来的，别人那姑爸别吃来的，阿瑞阿才嘛呗。阿妹也因为这样，姑爸那天要那边，大家还是他来找人，也得这嘛咯。哎呦，一个亲奶奶他呗，大家也来这边个。都要来这边的水塘来的，都讲都把狗拍弄酸那边，祝你开吧哩。都要嘛，阿娘呢都要骗你，姑丈妈妈刚说话哩啊，都讲还酸你，阿爹妈酸你都话也得自己要提拉皮吧哩，也得自己嘛来这边的不只有会员被买哩，阿爷没要被，不只会员在看那打，阿瑞尼阿妈妈刚说话哩看那表多被，这钱偏帮那家哩，把也得变白嘛哩，这边哦出来帮哦，咱那阿有表有多被。刚刚某某他就背来把八爷的，这边让那送你呢，八爷的有可乐开吧嘞？啊，这家里偏收来着，这家里也，到家嘛，阿七你慢慢，哥哥来对比某，也得只有都表路呀，马路呀马扎比，都个水塘也得只那个，水表来也，来二七比嘛刚说完水管那个，八端里来，也得只马咯，那真说二黑你也到家二单哦，那送张来呀吧嘞？也得这么多个阿片长，没这点个也有来没八道哩。哎呦，来一个白皮，长点个也得这片烂贼嘛。你为某做另一片泥巴哩，也得这么阿那没你那地呗。谁都阿你爸妈没见得苦做呗，手掌也长不来巴哩。三大抓阿娘在背为你个，阿瑞这么三大这样，也得这阿你没见爸妈，就走哩差呗，老七辈包拉巴哩。把也得呢阿哥多个接受着。这边让妈回你，阿天一早看把我家老娘开完胃，茶杯没，阿姑多家撇端一桌，皮没塞囊，看上一把的趴地，不等我这口干这口毛，皮真沾了撇端了，为最细喽，阿姑把我变变身样的手里一桌又准备，把爷的狗屎狗撇你的喽，这个妈哩嘞，阿里路准备，狗屎狗变皮八怪，这边让妈阿里呢，姑多家回你，没准点下午转三片茶杯嘞，把爷的这边路见。没收养，没帮培养妹妹。为娘帮我妈罗帮培那养不？没养养俺祖上旁边。三大妈我下边表表来的是个伪造。三大这样水皮大木下不转，也得起码这样的跑呢，皮得开你这皮包哩。德国那边到家得收养这张，新的龙踢开养娃哩。三大妈到家为娘下面一张，也得只有表你下娃哩。伢那边为嘛谁的养嘛？谁来当那位大爷拿表呗？包出来给娃哩。阿里一撇撇地撇撇，东拉个扎大鼻眼脑，牙白狗奶一吹，一日芝麻四只脚高，四米一丈高六倍，皮牙一边毛正牙在皮里塞点水泥巴里，阿里一吹嘛，四只脚水牙张空里饱嘛，
ခညာရလူငယ်တယောက်နဲ့ချောင်းမောလပတဲ့မိကလေးတယောက်တို့တက်လာနေကြတယ်။သူတို့နှစ်ယောက်ရဲ့ပုံစံမှာတော့တယောက်နဲ့တယောက်အတော်ချက်ပုံရပြီးတယောက်ကိုတယောက်ကြည့်နေတဲ့မျက်လုံးတရာအကြည့်ရည်တွေရှုံ့လန့်နေကြပါတယ်။သူတို့နှစ်ယောက်မှာစီရီတော့ခလန်လန့်မြေပြင်ပေါ်မှာစီရီတော့ကိုယူသေးစွာရှင်ခိုးကြတော့ကြပါတယ်။ပြီးရင်နောက်ယတိကြီးကိုရှင်ခိုးကြတော့ကြတယ်။ကတော့ချင်းကိစ္စပြီးရဲ့အခါတယောက်မျက်နှာတယောက်အကြောင်းမဲ့ပြဲတူပြုံးလိုက်ကြရင်လက်ချင်းချေပြီးစီရီတော်တောင်ကုန်းပါမှာဆဲသွားကြပါတော့ရီပရိသတ်များရှင်အခုတန်ဆန်ပေးခဲ့တဲ့ဇလန်းလေးကတော့စာရည်သူမြို့ကိုအလင်္ကာရေးသားချတဲ့မှန်စီခေါတလာအတွဲမှာချစ်သူဝိညာဉ်ဆိုတဲ့ဇလန်းလေးကိုတန်ဆန်ပေးခဲ့တာဖြစ်ပါတယ်။နောက်နေ့မှလည်းကျမတို့ရဲ့ channel ကနေပြီးတော့ဇလန်းလေးများစွာကိုတန်ဆန်ပေးသွားမှာဖြစ်ပါတယ်ရှင်။ဒါကြောင့်မလို့စောင့်မျှော်ပြီးတော့အပိနာဆံမောင်ရှင်နောက်ဆက်ကြတဲ့တယောက်ချမ်းစီအောင်လဲကျေးဇူးများတင်ပါတယ်ရှင်။